那玻璃的，苹果高了，被困了也，苹果高嘛，天天被起都要挂。跟那里妈的，反正也被别看。这种鸟叫不？他当鱼吗？我。他那有玻璃，我见着了。他那不，听路不听路，不当。我开嘛，我来开嘛，提高那呗。叫你男嘛，我上来。老提高呢。妈妈现在过来了。对不对？对不对？来，我们去吧。那我们这样的。给他了，我们那边。我们那边。咱家那边有吗？我他搞没进来还没来呢，到我这呢，五零七，他没到成，赢了没？到了五零了，那你要赢了没？不跟你有没脾气说的话，他打玉米瓜，然后弄那个什么，不累，闲下来，好累呀，家伙，玉米瓜嘛的，春节的嘞，春节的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 ，你瞧那些，他都没见。再出啥的，我他妈的，我买一些牛肉。我这伢子那样嘛变，这里边的吃不。没买鸭子的，我啥没见过。你弄不着，你弄不着，你把啥的？你把我的。那你改了吗？就不要了。不要，不要呀。你这来看，你这来接触点嘛？哎，过把劲，毕竟标兵欧呢，你那标兵没呢？我标兵忘记了，零，没有零。三轮。我这个，开机。好，回房间，那边回几段？光进来，光进来。可能被拖得到哎，太急耶！可能被破坏破的。干不了哇，干不了没了哇！稍微一步的差没了呢，好吧，你别过。哈哈。这边干啥的？奶奶，你给的玻璃。这边的破很。这边的破很背路嘛，好了，背路嘛，没地脚的。没背着的。啊在那里是干的，干的还不容易掉吗？好面啊！你那搞个东东面了都？是干啥的？哦，切了呀！干嘛？面啊！那被包的不要塞了。苦肉也在切了，苦肉不切了。哎，老你那一块我不听的。
我把钱赚了。你啊，工的话，伊都你那在偷路。你今天毛了，你毛路，毛的真厉害哇！毛的。啊，都不要了，哥。哎，哪里？哎，我们陕西人毛话，各地陕西。阿斌，你的各地好不好？都来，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 因为都来，老乡们。没得问题都要的，哎，没有话，走路走路要的，先留几黑。你看看呀，哪里的吃鲜贝吧，哪里的？这跟你说，不让我比嘛。对。那我给你。对，我这都给俺们，就来我们这边呢。啊。好嘞。我这边吧，嘛。好的，你这边在哪里？吃了没？哎呀，比没得，这个楼下比呀，这比比比，还比点没？哎，老牛，还没撸，没撸，那个都比乖的乖没？哎，你呀，我没带，哎，没，别别，高米，高米谁没带的？比也谁都没带。你，我没带，我就那说，我就那表啊。真的，我的妈，乱你的，起来，你来你没起来，我不回来没？在哪里上啊？你妈困了被窝上看的没？俺妈家都一晚上不睡。干不中呢，没没呢。啊，记得出门嘛，问题都要来的嘛，加些费，再些，还嘛来问题。没有毛。大概是讲亚比尼的，沙里巴的部落亚的，那边面是大概是讲切都来没有，沙伊都来没有。那接，那接的毛没有，我来。我连的电啊，连光啊，什么都没有，没有。我几个毛了嘛？你买不买那回来？没几样，才买几毛毛了哇！你二十干几个？几不拉包嘞？这个毛毛，很毛毛，很毛来吧啦？嗯，他出来干嘛？还继续玩？还有谁呀？来来，肯定是来。现在现在就来绿，来绿，来绿。绿的那点来哦，佳琪。绿的点啊，没来。好了。冒了。咦，佳琪，他嘛，姑姑绿的嘛，都绿的点还来高呢。来呀，把来些的都别把姑姑绿的。佳琪，那就来杯绿的。提茶啦，好了你。好美，好美。冒了，冒了，冒了，冒了。哎，咱毛啊，也都是毛啊，能见到一点。他比你，他毛好点嘛。啊？家伙没有，靠背上了。后面没有，你也顾着。你那吃了没？你也带你吧，骗我。我呀，你那嘛带西了，跟他妈的那那谁去？我把啥屁股都弄上，没啥。啊？他没有嘛？我毛我不行。不鸡蛋，白瓜的毛没啥。老的。鸡蛋变屁股了。哎，前面啥看你们了？今穿到了衣服，裤子还没变屁股了。哎呦，我身体了，那几米高是吧？那穿啥不？我们那，我们那一天的裤子，你看那三年的，现在多少年的？光头的你啊，他都腿都高了，他都得八万了，你看，哎嘛。那必须的，送的地方咯，干鸡，送的到边干鸡，那种，辣椒啊，鸡，我都搞过菜来搞你干，没几年咯，那不，你老弟弟在干啥子？那干啥？干猪那边，卖猪肉。关键你要问哪家的？那不要嘛。买不来，我赶紧买不来喂。马卡罗派对吧，马卡罗派对吧，哦，几下放？我们都在领了，现在过来都在领领领了，对了，你都在过来干嘛的？因为买大米派对吧，真的吗？真的，买了米的吧，买了米的，领了点点位，点点位我也领了，啊，几点？你叫你家人叫啊？给文耀地区家比较亲的，我们家里来人吃的那个土鸡皮呀，皮呀皮鸡了嘛。不能放下去，那也皮的。我不明白。过那老了，老了过去过那包啊。我们包皮多啊，我买不包。
လာပါခဲ့ပါဦးနော်ကြည်ပါရဲဟုတ်ပါရဲခွေကြည်ရောကြည်ပါကြည်ပါပြီလို့လောလောက်ကြပါပြီနော်ဟုတ်လားဟုတ်လားကျွန်တော်ပါပါရဲကျွန်တော်ရှေ့ထားတယ်အေးပါဒီလေးနော်ဘာလည်းကွင်းဒီနေတယ်နော်ဒီနေတာတော့မလာဘီးတာနေပါတယ်ဟုတ်ကမလာကြသေးဘူးခဏလေးနေအောင်လက်သားလေးခတ်နေလို့ခတ်ပါဟဲ့ဟောကတော့မိုးမင်းဘာဖြစ်ကတော့ပြီးပါဟုတ်ကဲ့ဟိုက်ကြည့်ပါနော်我不敢忙完了就把它掉下来了。啊那上来要去。这个我把它一上来就是把那个皮皮要压完了。昨天被累了，文具被包了，胳膊跟人家来接过了，被接过了。六百个白板。好给吧，我那三个人帮我再接吧。三个人搞哟，背哟，这看那没得我难听。啊，对吧？အဲ့မှာကတော့ fight the dream ပဲဗျာနော် fight ခုနှစ်ပြီဒီဘက်ကတက်ကြီးဟိုကမိုးမင်းပဲဖြစ်ပါတယ်နော်မှတ်လေးရရင်အော်မြတ်စကားပြော comment ဖတ်ပေးပါဘောင်းပါလေကတော့35ပါပဲ35ပါတော့တခါမှမမြင်ဘူးလေကပ်ဘလူးနဲ့ကျင်တော့ခုနှစ်ပြီပွဲလို့ပြောရမှာနော်လက်ပြကရင်လေးတော့နာဘူးကရင်တစ်ချက်လောက်ခြေပေးပါလို့ကရင်လက်မလွင်ဘူးလားကိုပကင်လက်လွင်ပါရင်အတက်နေကိုပကင်လွင်နေအတက်နေဘာလဲစကားလားကောင်းနေစကားပြရလွင့်ပါတော့အေးရဲရဲညီလေးအေးပြောကောင်းကောင်းပကရတယ်ညီလေးဘယ်လိုပကင်လိုက်လွင့်နေတော့ဘန်လင်းစကားပြပါအကောက်ပါအေးရတယ်လေသူပြလာကောက်လားပြလှုပ်ထားတယ်ညီအဲ့ဟိုဘန်လင်းစကားပြပါဘန်လင်းစကားပြပါလွင့်ပါလေလို့အစ်စ်အစ်စ်အစ်စ်တော့ဟောဟောလွင့်လို့မရလို့အစ်စ်ခွန်းလာပါတော့စစ်တတိပါဘန်လင်းစကားပါဘယ်လိုလူကြီးလဲဟုတ်ပါပါကြည်ရမ်းကြည်လားတစ်ချက်ပြန်ပြောပေးပါဦးအဲ့တော့တတိယစစ်ပါတတိယစစ်ပါဘယ်ရောက်လဲဘယ်ပုတ်ဆုံးပုတ်ဝင်ပြီနည်းတယ်တစ်ချက်ပြန်လဲတော့ကိုပင်ကုလင်းနဲ့ပင်လောက်ပေးပါလားသူ့အောက်မှာသူ share ထားပါတယ်စကန်ဆိုင်အောက်ကနေ share ထားပါတယ်စကန်ကနေ share လို့မရဟုတ်စကန်ကနှိမ့်လည်းမရ share လည်းမရမစင်ကြပဲသုံးလို့ရထည့်ထားပေးတယ်โอเคပါညီလေးကျေးဇူးပါနော်ဒီကမှောင်တာဘယ်လိုမှောင်နေလဲကိုမင်းချက်လောက်လာကြည့်တော့ကိုခွေးကျေးဇူးပြုပြီလေကျွန်တော်ကမှကတ်ကြီးတို့ခတ်နေတယ်ဒီဘွဲကိုတစ်ချက်ရှယ်ထုတ်ပေးပါလားအဲဟိုဘန်လင်းစကိုင်းအဟောင်းကလေဟွာဖြစ်သွားလို့ကြာသွားလို့ဘန်းခံလဲရလို့ဘုပကင်အခုလွင့်လောက်ပေးလာပါโอเคပါလုံနေပါတယ်နော်ဘုံအနေနဲ့တော့တော့အလင်းကုန်နေနော်ဟုတ်ပါအော်တိုရောက်လာတော့ဘုံကြောင့်မိုးပြကြောင့်လက်ပူလာအရှိတိုးကြီးပါဟမ်နားလေးပါနော်နောက်ထပ်လင်းတဲ့ software တစ်ခုတကျော်တစ်ချက်လောက်ပေးမလို့ပါနော်အေးဂင်လေးပြောကောင်းကောင်းဘာကယူဖို့လားရတယ်လေရှိရမင်းကြည့်ပါလားဘယ်လောက်ယူဖို့လဲစတာပို့ထားလိုက်တော့ညီဟိဘာလို့ဟိုဟာလေးရှာလို့မတွေ့ခင်းလာတယ်လင်းပါအာခါကြည့်တော့ရတယ်နည်းနည်းမှောင်လာတယ်အာတော့လှပါတော့နော်ဘုံဟိုအာလေးရှာလို့မတွေ့တာအဲ့ဒါချမ်းချောတချို့ဟာလေအရင်ကဆိုရင်သုံးနေကြငါတို့စော်ဝဲလေးရအိုက်ကောင်လေးကမိုက်လေးကြီးစိမ့်နေတော့အဲ့တွေ့ဒီကောင်ကတော့အတိုင်းပဲအရင်သုံးနေဟာလားမကြည့်ဘူးပြန်ကြည့်ချင်းဟုတ်ကဲ့နည်းနည်းတော့လင်းသွားမယ်လို့ထင်တယ်ဗျာနော်ကျွန်တော်လှုပ်တော့လှုပ်ထားတယ်နော်ခါတိုင်းကျွန်တော်တို့သုံးနေကြဟာလည်းမတွေ့ဘူးပြဒါကတော့ဒုတိယမြောက်ဟာပါเนาะလက်ရှိသုံးလိုက်တော့โอเคအမှတ်ကတော့14ပြเนาะကျွန်တော်တို့ကြာပြီညနေဝင်ကျွန်တော်ရှယ်ပေးတာပြီဟောဝါတော့အေးညီလေးကျေးဇူးပါအဲ့တော့ကိုပကင်းလင်းအော်ကိုပကင်းပေးလင်းချတာပြီးတယ်เนาะ Somebody
တပွဲပဲရှိလင်းလာပြီဟိုကလင်းလာပြီဒါကိုပါပဲမဲသွားတာအပေါ်လင်းလာရင်အော်တယောက်လင်းတယောက်ဘယ်လေးအဆင်ပြေတယ်လို့ညမလာညမလာလင်းပြန်မဲပြန်ပြောလာဖိုက်စစ်ပါအမကကဲအမကတော့ဖိုက်စစ်ဓမ္မပဲကွာတော့တယ်နော်ကျွန်မမလိုက်လာပါဘူးအေးဟွာကောင်းကောင်းကိုရတပွဲပေါင်းဘယ်လောက်လဲโอเคโอเคโอเคกูไม่ได้ชี้ซอกขอบาพี่ดูเนาะเจ๊ๆออกบาลูกไม่ตัวก็ชี้ซอกขอบาพี่ดูอีชุบก็เนี่ยแน่แม่งอ่ะบัวอีตัวนี่ก็งาเปี่ยวเนี่ยตัวนั้นแหละถ้าเยี่ยไปแม่งอ่ะดูไว้ก็งาเปี่ยวอ่ะฮะมูมิ้งแกมูมิ้งเลเวลชื่อเลยตัวเฉ็ดเปลี่ยนเสร็จแล้วมาเนาะมูอุ๊ดได้อย่างเนี่ยอ่ะเล่นอ่ะไอ้ตาเลยกูแค่นี้แหละคนตะปีมูมิ้งเฉยมาพี่อ่ะမနမလေးဘုရင်ပေးမှနင့်ချလာပြည့်ရဲ့လို့ပါ။ဘုံမင်းလည်းမှာ၆ဝင်ကြည့်ပြီ။ဒီနေ့ခုနပေပွဲကဟိုမှာမိုးမင်းကလည်းပဲရှိရတယ်။ရှင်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 ဟယ်လိုအဲ့ညီကကြီးဘက်ကယူဖို့လားမိုးမင်းဘက်ကလည်းပဲရှိတယ်။မိုးမင်းကောင်းပါရဲ့တော့ခုနကပြောတာကဆက်ပြီးစစ်ချင်းပါတယ်မတ်တမ်းပါဘူးမိုးမင်းပါပါဟောဝါဆင်းစရာကြီးပါကနေဟောမော်လာမဲလာပြောနင်းလာပြီတဲ့အဲနင်းလာပြီနော်တယောက်ကမော်လေတင်းမတင်းတော့စောင့်ကြည့်ဒီမှာနေဝင်တော့မယ်ဒီကြည့်နိုင်တယ်ဗန်းလင်ပါပါလို့နော်ဗန်းလင်ပါမဲတော့တတ်တတ်ကြီးဗန်းလင်ကစုံးခဲ့ပြီးတော့ဟောအဲတမတ်တော့နေနေတယ်ဟောဒီအခုဒီပဲโอเคโอเค7ဖြစ်ပါလို့ပေါ့မိုးမင်း7ကပ်ပကြီးကောင်းပါရဲ့ကတိပေါ်ပါပါတယ်ခုနပြေးတယ်ဟုတ်ရအောင်ပိုက်နေခုနပြေးကြတော့ဆက်ဆက်ဖြစ်နေဆက်လေးရေတစ်ချက်แชร์ပေးထားအောင်เนาะကြီးပြောက်လဲဗျာကြီးရတော့ကြီးကြီးနဲ့တော့များပါလေကြီးပြောက်လဲဗျာကြီးရပါတော့ไม่มีเงินหรอกพี่อ่ะไม่เอาไปอ่ะฮะคุณไปยาหรอกล่ะแค่อยู่มาแค่นี้แหละคุณโดนไปยาหรอกฮะโมมิ้งอยู่บ่ล่ะโมมิ้งกับบลูบ้าตะหนองชื่อดิฮะอยู่แหละไม่ดีแล้วถ้ากูอ่ะเดี๋ยวโนเมยล่ะเว้ยหลบบ่ไปกูจะไปยาหรอกหึว้าวน่ะตุ๊ดิฮะยูล่ะตะลียะบิไม่ไม่ดูฮะ7ออว่ะน้องเล่นเลยโคไอ้7ဖြစ်သွားပါကြီးရောမမရတော့အောင်မြတ်တာတုတ်ပြီးနေတွတ်နေပါရောပြောကမှန်တုတ်ချင်းသွားမယ်ဟောငါစုပ်မခိုင်းတာအောင်မြတ်မူးမင်းပါစုပ်တလီရပြီနော်အဲ့ရက်မှတ်ထားပြီဟာကကြီးဘကဟိုကျင်းလာနေတာအဲ့ဒါညစ်လားအေးတန်းငယ်ပြော့ဒီနေကဘုံမင်းလားဒီနေခဏကဆက်နေတာအေးဟုတ်ကဲ့ညာလေးနေပြော့အေးလိုက်ကမမြင်ကြအောင်မလုပ်ဘူးဒါနဲ့ငိုသွားမယ်နော်ဘုံမင်းဘကနောက်တော့ရှိပါသေးတယ်နော်ဘုံမင်းဘကရှိရောရှိပါတယ်နော်ရှိချင်မှုနေပါပါနော်ညာလားကိုခွေးကိုရောင်းချက်တော့ရှယ်ပေးပါဦးဒီမှာဒီကပေးအစ်စ်လေးပို့လို့ခွင့်ရပါတယ်ဒီပေါ်ကတော့လောလောဆယ်မိုးမေးဘက်ကကြီးနေပါတယ်မိုးမေးဘက်ကနိုင်ပြီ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 လာနေတာဒီဘူးကိုရပါကျွန်တော်အဲ့7ပဲမှာလို့နော်အဲ့7ပဲမှာကကြီးနေချောင်းရအောင်လားပွဲရော်လေဘယ်နှပေးဟို
我的看你的好的你也来一些的那种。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 我的看你的好的你也来一些我玩的那红红妹，那个不要不要开了，要一个不玩玩的，给钱。妈个咯，哎，这边嘛，红妹把钱一把的咯，干不把干多钱的你过的，啥子来都要把的。他不玩了，红妹，妈的，玩的爆炸的，干不把没啥米，干不搞玩的红妹没多少米。家里的面，不要了，就那路困了，不要嘛，送钱，送白酒嘛，我自己明了吧。快拍你多少了？没有，没有，就看你的，不要，不要了。对江南本来就都没啊，就我外头呢，还我表外头。老板，老板，你也江南本的吗？你那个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 江南本，不江南本吧？叫你，你把你叫来，我不给你找你那地方。干鸡巴了，要的，好的。有人问了，有人要的，要的。如果你先买它，如果我干几百干嘛？啊？哎，好的，我干几百干了，我也得干嘛？我说来吧，干几百拿的利息吧，对的。我们有嘛了？干不了拿的利息，对的。有的有的，你看那里呢？我那屋也，你先先别话哦。哇，你们背那个人还你。真是的，那么好看，哪有的？哪个也不老，我这看那两个没来。我不跟你们聊，我跟你们聊，那嘛，我没嘛，就我不跟你们聊，你查到没吧？来，我没记别，我再说查别，我不嘛，我不跟你们聊，你查到没吧？老妹，老妹家来运动没？哎，来嘛，阿张某，哎，咱们带来了啊，哎，带来就是了。这鸡弄不着了吧？我没丢娃娃，没拿娃娃回来呢。哎呀！啊！哎呀！哎呀！哎呀！那那那，你呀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 ！你把丢鸡两个要了没有？五个。这鸡快娃的，光娃的，这鸡不能比。你看，你看，你个快娃的。我这边跑在哪边呢？哪里那边快娃？哎，没明白你过来。对吧？我讲嘛。那南边话喂。拿手。你讲。鲁西那边亏。讲了，都讲了，我不想讲了，都讲。赶紧讲。哈哈。哎，慢点了，等来嘛。先别来比，好个啊，不错，好个吧。我没，我话嘞，看到被刮，我没。哎，爷爷，你别刮吧。会吹我，不会下我们了。你个表哥嘞，过来几斤嘛？真咯，阿妈高妹嘛，我不给背来吃，拎下来吧嘞，那吃几杯嘛？高妹了嘛，普通嘛，我不给背，拎下来吧嘞。阿妈，我吃下杯了嘛？哎，吃多过吃一杯嘛？喏，这个不能放，不能放喏。哎，你嘞阿妈，开始过喏，你嘞。妈个，玩哪药哎哟！
မခံရဲလဲကြော်တာပါတယ်လို့နော်လက်ကြီးကတော့ပြောင်းနေတယ်ပြည်နေပြဲကပါမကောင်းလို့ပွဲကမစသေးပါဘူးလို့နော်မကတူးနိုင်ပါဝေးပါလေဝေးပါပါလေနော်စပယ်ကကောင်းပါလေခဏကြည့်ဒီစပယ်ရနေနေမိုက်ရှယ်လိုက်ပြီဒီပါမင်းကစပယ်ဒီကစပယ်ရှယ်ပြီးထားတယ်ဟုတ်ကဲ့ရှယ်ပြီးထားတယ်ကျေးဇူးများကြီးပါအဲ့ဒါတော့ဟုတ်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 အဲ့ဒါတော့ဘယ်လိုလဲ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 ဘယ်လိုလေဒီကြောက်ချင်မျိုးလေယူလာရောနှမတ်တော်ဟုတ်ကဲ့ကိုကိုကြီးလာကြာဘာမှမပြောဘူးဘာမှမပြောဘူးပြန်လောင်ရပါဘူးကြီးရဲလို့မရှိရဲမဟုတ်ပါဘူးငဲလာပါကြာကြာဒါရင်တစ်ချက်ကြည်လာကြည့်လို့ပဲနော်တစ်ချက်ကြည်လာကြည့်ပြီးတော့နော်ကိုနန်းကနားပါပဲနေအကြမ်းမအမှတ်တယ်မကြည့်လို့ရှင်လေတစ်မျိုးပြောင်းပေးအောင်လို့ကိုတူတာဝယ်ကြည့်တာတူတာတော့မလာဘူးကိုနာမနေလို့မတမတ်တက်သွားမတွေ့ရဘူးကတိသားတော့ဘူးကမလာသေးဘူးမလာသေးဘူးသူတယောက်တည်းခက်တယ်တိတ်ငယ်အောင်ဒီလေးချက်ချက်အောင်မင်္ဂလာပါတော့ဖြစ်သွားတယ်ဝင်းလုံးကြီးပြေးကြည့်ပါလို့ကြည့်နေလေးပေါ့အိတ်ခွေးပြည်ပြီးတော့ကြောက်လားမပြောရွှေ့လားကောင်းကောင်းဘက်ဟမ်အေးရရဘက်ဆက်နမတ်အေးဘယ်ခက်ယူမလဲအင်္ဂါတော့ဘယ်ဘယ်ကျန်လို့လာမင်းတော့ခက်ယူတော့ကြည့်လားကြည့်လားအင်းစင်းပဲဝင်ရွှေ့ယူပါအမတ်ရပြီပေါ့လုံးကြပါဦးဟာလေးပါဘာလဲမဆိုင်ပါဘူးကွာအဲငါလုံးဝမောင်းပါအေးမောင်းမောင်းဟုတ်တယ်မောင်းတယ်လုံးကြပါဘူးဟာလုံးကြီးဘယ်လိုလဲအော်အေးโอเคโอเคဘာလဲအော်လေးကြီးအေးကြီးမောင်းမောင်းစင်းလို့ရတာကဲအမကတော့ဆေးအမပေးတယ်တဲ့ဟုတ်မှာပုတ်ပြီးဟေးဟိုပါလေမှာဘလောက်ပါဘောလေးဟာဘောလေးတူလက်ပါခင်ဗျာအမကတော့တော့ရောက်ပြီဟောလက်ပြောပါပြီကပ်ဘလူးဟုတ်မောင်မေကလက်ပါဝေးပါလေကဘယ်လိုမှရဲ့ဒါကြီးမလာသေးပါဘူးဟာတခေါင်းဝဲနေတော့မလားတခေါင်းပြောင်ယူလိုက်တော့လေအေးလေဘလုံးဘပဲ့နော်ကူလာဟုတ်ပါအာလိုနေလို့ဘာမှမပြုတ်လေချုံသေးဘူးလေချုံပြလိုက်တာမချုံသေးနဲ့ချုံပြပါဦးပြရရောပြမချုံသေးနဲ့စူးစူးအားလိုက်ထဲလာဆန့်ကြီးခတ်နေအောင်မက်တာလောက်သွားပါအိုးကမှတုံစင်းသွားကြရမှာမောက်အောင်ပြပါတယ်မောက်ပါရသူမိမမပါလို့ဒီကမောက်ပါမောက်ပါချက်ကြီးတတိယပဲဒုတိယလားဟုတ်လားခုတ်လက်ပါတော့တတိယလက်ပါတော့ကြည်ရတော့ဓမင်းသားလက်မရောက်ပါဘူးခင်ဗျာလက်ပေါ်လက်တတိယလက်ပေါ်လက်ခုတ်ပါတော့အဲ့လိုရှိဖို့တက်ပါပြီနောက်ဘောဆိုခေါ်လို့ရရှိဖို့ကခေါ်ပြီးတော့ဟမ်ဒီချက်ချင်းခေါ်ဘောမင်းဓမ္မတော့ပါပြီဝါခုတ်ပြောပါပြီနော်ဒီရှိဖို့ဆိုသူခေါ်လာတော့နောက်ဘောဆိုခေါ်လာဘောပြီပါဝက်လေဓမ္မပြီနော်ပြီးသေးပါဘူးလို့နော်ကောင်းနေကောင်းနေအလုံးလေးနေမှာမိရအမှတ်ပဲကျေးဇူးပဲအေးဟောပါလေကွာကိုမလိုက်ရမလိုက်ရဒီခုတ်ပြောပါရောအမှတ်ကတော့လိုက်လာပါခင်ဗျာဟုတ်လားကလေးကလေးဒီခုတ်ပြောပါရောရှယ်ပေးထားကွရကွရလို့လိုက်ရအောင်ဘယ်မှာခတ်နေတာလဲဆိုဘန်လင်ကွင်းမှာပါဗျာနော်ဝိုင်းရှယ်ပေးရတဲ့ဒီကိုပြောသိနေတာကိုပဲကျေးဇူးတင်ပါတယ်နော်ဘာပေးဆိုတော့ဂျူသားတွေခတ်နေပါတယ်နော်မေယုံခဏပေးလို့ခတ်ပြလို့ခွိခွိကောင်းရပြလိုက်လေငါဆိုလည်းမလိုက်လိုက်စာကနဲ့စင်းလို့စင်းဆုံးရောက်ပြလိုက်လေအဲ့ကောရဲ့ရှင်မျက်နှာကြီးပြတယ်တပ်ပါလားကိုပီးကိုပီးပြေးပါပြောင်းလိုက်တော့အဲ့ငါချမှာပူပူဘက်ကရှည်သေးလားကြီးသူဟုတ်ပါချက်ပဲချက်ပဲရှည်သေးရတော့စမ်းစူးလာအောင်မလားဆိုဘယ်တော့ရှိ့ဘူးအဲ့ကြည့်တာကကြည့်ဆွနာပေးဖွဲ့ပါမိရဲ့
ဟုတ်ကဲ့ဒါ60ခုနှစ်ပေး60ပေးကဲအမရရဘလို့ဆုံးတော့မှာကြီးလိုက်ပါဗျာကောင်းတယ်ကောင်းတယ်များပါရေရှိရပို့လို့မရဘူးအကိုပုံပို့ပေးလိုက်မယ်အဲ့ဒီစာရိုက်ပြီးလာခဲ့လိုက်ဆက်ရုံရှိမှရောက်တယ်နော်ဘုလို့မှရောခုတ်တူးပါနော်ဓမ္မပဲကွာဆက်ရုံပြပါဦးညီလေးရေနေပွဲရေနော်ဟိုပေးကခုတ်တူးလို့ဘာလည်းပြပါတယ်မင်းညာဘုလို့ခုတ်ပွဲပုံကိုစတာတင်လိုက်တာနဲ့ဒီပြူရအောင်လုပ်လို့မင်းနိုင်ပြီကိုမင်းနိုင်ရောဒီစီတို့139ရောမင်္ဂလာပါလို့နော်ควายตู้ตัวไปเนาะกะจีควายออกไปกะจีก็တော့เนาะควายဆိုတော့မှကိုရောက်ရှိသွားတယ်ဟုတ်ပြီဟုတ်မြောင်ဘာကြည့်ရပါဘာကောင်းလဲဘာကြည့်ရပါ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 ကြည့်နေရပါတယ်ကိုရှင်းကွာကြီးကနည်းနည်းကွာသွားတယ်နည်းနည်းလူကြီးနည်းနည်းကွာသွားပါတယ်ရှင်းကွာမှားပါဒီကွာတော့ဝိုင်းဝိုင်းတော့ဆင်းရမယ်လို့ပိုက်ရအောင်ဝင်နေပါလေခုနှစ်ပေးပွဲတော့ကျွန်တော်နောက်ထပ်ပွဲတွေနဲ့ကြိုးစားပါမယ်နော်ခဏနေခဏနေတဲ့ပွဲလာတော့ပါမယ်ဒီပွဲတော့ခုနှစ်ပေးပွဲတော့ပြီးအောင်ပါ